ီနေ့တော့ဓာတ်ပုံရိုက်ဖို့အလွန်လှတဲ့နေရာလေးတွေပေါ်တဲ့ night market တစ်ခုကိုသွားကြမယ်။တွေ့တဲ့အတိုင်းဒီရဲတိုက်ကြီးရှိတဲ့နေရာပေါ့နော်။ဒါကတော့ train night market jot fair လို့လည်းခေါ်တယ်။ jot fair ဒါနာအာမစ်ပေါ့နော်။ jot fair ဆိုပြီးတော့နောက်ထပ် night market တစ်ခုရှိတယ်နော်။ JOTT jot fairဒီဒါနာအာမစ်ဆိုတော့မှဒီနေရာကိုရောက်လာမှာကျွန်တော်တို့လည်းဒီမှားပြီးတော့ပေါ့နော်အရှိကနောက်ထပ် jot fair တစ်ခုကိုရောက်သွားပြီးတော့ကိုရောက်ချင်တဲ့နေရာကိုမရောက်ဘဲနဲ့မှားရောက်သွားလို့ပေါ့နော်တိုက်စီငားတာတို့ဘာလို့ဆိုရင်တော့ JOTT jot fair ဒါနာအမစ်ဆိုတဲ့ဟာပေါ့နော်အဲ့ location ကိုထောက်ပြီးတော့တိုက်စီငားဖို့လိုမယ်သူကဒီ night market ကပြေးมาတော့အဝါရောင်လိုင်းတွေ့တယ်ဆိုတော့ဟိုဒီရထားနဲ့လည်းရောက်တယ်ပေါ့เนาะဒါပေမဲ့ကျွန်တော်တို့ခုသွားတဲ့သူကများတော့ဟိုတိုက်စီလေးပဲနှားသွားလိုက်ပါတယ်လူများတယ်ဆိုရင်တော့တိုက်စီနှားတာအဆင်ပြေတယ်ဈေးသက်သာတယ်ပေါ့เนาะပုံမှန်မြင်နေကြ night market တွေလိုပဲအစားအသောက်တွေရှိမယ်ဈေးဝယ်စရာပစ္စည်းတွေနောက်တော့အင်းကြီးဆိုင်တွေအဆုံရှိတယ်ပေါ့เนาะဒီလိုမျိုးစိုင်တန်းလေးတွေကြားထဲမှာရှိတဲ့ဒီခုံတန်းလေးတွေမှာလည်းထိုင်ပြီးတော့ကိုဝယ်ထားတဲ့အစားအသောက်တွေစားလို့ရတယ်စကားပြောလို့ရတယ်ချေလို့လို့ရတယ်ပေါ့နော်ဒါက dancing shrimp လို့ခေါ်တယ်သူတို့ရောင်းနေတဲ့ပစုံအရှင်လေးတွေပစုံအရှင်လေးတွေကိုဒီ plastic ပူတွေထည့်ပြီးတော့တုတ်ပြီးတော့ပေါ့နော်အစိမ်းစားရတာငရဲကြီးမှဆိုလို့ကျွန်တော်တို့ဘယ်တော့မှမစားဘူးတွေ့တဲ့အတိုင်း accessory ဆိုင်လေးတွေအစုံရှိပါတယ်ဖုန်းကာပါလေးတွေ vintage တွေအဲ့ဆိုင်လေးတွေလည်းရှိရဲပေါ့နော်ဆိုင်တွေရတော့အစုံပါပဲဒါပေမဲ့အဓိက attraction ကကြတော့ဒီရဲတိုက်ကြီးပေါ့နော်ဒီရဲတိုက်ကြီးရဲ့အရှိမမျက်ခင်းပြင်လည်းရှိတယ်ဒီရဲတိုက်ကြီးမှာတပ်ပုံလာရရင်ဒီမျက်ခင်းပြင်မှာပေါ့နော်လာပြီးတော့ ACC မိသားစုတွေလူငယ်တွေလာပြီးတော့ချီးကြတာပေါ့နော် ACC လာထိုင်စကားပြောကြကူတွေ့တဲ့အတိုင်းပေါ့ရဲတိုက်ကြီးကတော်တော်လေးကိုလှတယ်ပေါ့နော်ဒီ jot fair dana amid night market ရဲ့ attraction ပေါ့နော်ရဲတိုက်ကတော်တော်လှတယ်ဆိုတော့ရဲတိုက်အပြင်ဘက်ကနေလည်းအခုတွေ့နေကြတဲ့အတိုင်းပဲတပ်ပုံတွေရိုက်လို့ရတယ်ဒါကတော့ကျွန်တော်ကဆိုတော့ရဲတိုက်ကြီးကတော့တော်တော်လေးကိုအသေးစိတ်သူတို့တိဆောက်ထားတာလှပါတယ်တော်တော်လေးကိုကဲရဲတိုက်တဲမှာလဲဘာတွေရှိမလဲသွားကြည့်ရအောင်ကဲရဲတိုက်တဲမှာလဲခုတွေ့တဲ့အတိုင်းဒေါင်တိုင်းဒေါင်တိုင်းမှာပေါ့နော်အလှရိုက်ဖို့အတွက်ဖိုတိုဘူးကလေးတွေပြင်ထားတာတွေအများကြီးပဲတောင်တိုင်းတောင်တိုင်းမှာသူကဓာတ်ပုံရိုက်ဖို့ဘူးလေးတွေအများကြီးပဲတေချာပြင်ပေးထားတာအပေါ်လည်းရှိသေးတယ်ဆိုတော့အပေါ်တက်ကြည့်မယ်เนาะအပေါ်မှာကတော့ဖိုတိုဘူးတော့မရှိတော့ဘူးဒါပေမဲ့ဒီဝရန်နာဘယ်ကိုနီကိုထွက်ပြီးတော့ဒီ night market ကြီးတစ်ခုလုံးရဲ့ view ကိုကြည့်လို့ရတယ်ပေါ့เนาะအနောက်က view ကိုနောက်ခံထားပြီးတော့ဓာတ်ပုံရိုက်လို့ရတယ်ပေါ့နော်နောက်တော့လေရလည်းတဖြူဖြူနဲ့စိတ်ကို relax ဖြစ်တယ်ပေါ့နော်ဒီ night market ကတော့ကျွန်တော်အတွက်တော်တော်လေး relax ဖြစ်တယ်လို့ခံစားရတယ်ပေါ့နော်ပူလောင် ice set လူတွေနဲ့များမနေဘဲနဲ့ chill ဖြစ်တဲ့ bike လေးကိုရတယ်ပေါ့နော်အခုတော့အားလုံးလှက်ပတ်ကြည့်ပြီးရင်တော့ပြန်ပါတော့မယ်ဒီမှာတွေ့တဲ့အတိုင်းပဲဒီဈေးဆိုင်တန်းကြီးရဲ့အရှိမလည်းဒီလိုမျိုးတပ်ပုံရိုက်ဖို့အတွက်အခိုင်အမာကိုလုပ်ပေးထားတာပါအဆုံးထိကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်အာတက်ရောက်ထဲတဲ့စိတ်ညစ်စရာတွေများလို့တွေးချင်ငေးချင်နေဆိုရင်တော့ဒီကိုလာလို့ရပါတယ်အပူတွေတော်တော်များများတော့အေးချမ်းသွားမှာပါနောက်ဗီဒီယိုတွေမှာထပ်တွေ့မယ်နော်